Nays BDS ဖြစ်လာနိုင်ခြေရှိတယ်လို့လူတွေခံမှန်းခဲ့ကြတဲ့အဖွဲ့များ BDS အဖွဲ့ဟာ K-pop ကိုအနောက်နိုင်ငံဂီတာစီကွတ်မှာအကြီးကျယ်အောင်မြင်စေခဲ့တဲ့အဖွဲ့တစ်ခုပါ BDS ကစတင်ပြီးအနောက်နိုင်ငံရဲ့ဂီတာစီယာတွေမှာနံပါတ်1ဆိုတာကိုရယူနိုင်ခဲ့တယ်လို့ American နဲ့ England ရဲ့နံပါတ်ကြီး show အစီအစဉ်တွေမှာစတင်ပါဝင်ခွင့်ရခဲ့တာပါဒါပြင်အနောက်တိုင်းဂီတာဖျော်ဖြေပွဲတွေမှာဖျော်ဖြေခွင့်တွေပါဝင်ကမ္ဘာထိပ်တန်းတေးဂီတာဆိုင်ရာဆုပေးပွဲဖြစ်တဲ့ Grammy မှာစကားတင်ပါဝင်ခွင့်ရသူကလည်း BTS ပဲဖြစ်ပါတယ်ဒီလိုအောင်မြင်ကြော်ကြားမှုတွေကြောင့် BTS အဖွဲ့ကိုကြော်တက်နိုင်တဲ့ K-pop အဖွဲ့ဟာထက်ရှိလာနိုင်ဖို့ခက်ခဲလွန်လာပါတယ်ဒီနေ့မှာတော့ BTS ရဲ့စံချိန်တွေကိုချိုးဖျက်ပြီးတော့ Next BTS ရေကောင်စင်ကိုရယူဖို့စူးစမ်းခဲ့တဲ့အဖွဲ့တွေကြောင့်ကိုတင်ဆက်ပေးသွားပါမယ်ဘယ်အဖွဲ့တွေက BTS ကိုကြော်တက်ပြီး Next BTS ဖြစ်လာဖို့စူးစမ်းခဲ့တာလဲသူတို့ရဲ့စူးစမ်းမှုတွေကရောအရာထင်ခဲ့လားဆိုတာကိုကြည့်လိုက်ကြရအောင်အရင်ဆုံး K-pop လို့ပြောလိုက်တာနဲ့BTS အပြင်နောက်အဖွဲ့တစ်ခုကိုပါမျက်လုံးထဲမြင်အောင်လာပါလိမ့်မယ်။ဟုတ်ပါတယ် Blackpink အဖွဲ့ပါပဲ။မတူညီတဲ့စွမ်းရည်တွေပိုင်းဆိုင်ထားတဲ့မိန်းကလေး၄ယောက်ပါဝင်တဲ့ Blackpink အဖွဲ့ဟာအစောပိုင်းမှာ Queen of K-pop လို့တင်စားခံရတဲ့အဖွဲ့တစ်ခုပါ။ Blackpink ဟာ BTS တွေရဲ့ Army Fandom လိုမျိုးပဲအင်အားများတဲ့ Blackpink Fandom ကိုပိုင်းဆိုင်ထားပါတယ်။ Blackpink တွေဟာ Senior BTS တွေနဲ့မတူတာကတော့ပွဲဥထွက်ကလေးကတောင်ကိုရီးယားတနိုင်ငံလုံးကိုလွှမ်းမိုးနိုင်ခဲ့တာဖြစ်ပြီးနောက်ပိုင်းမှာတော့စီနီယာဖြစ်သူတွေကိုပါကြော်တက်နိုင်ခြေရှိတဲ့အဖွဲ့တစ်ဖွဲ့ဖြစ်လာခဲ့တာပါ Blackpink ဟာ K-pop ရဲ့ထိတ်တန့်အဖွဲ့တစ်ခုဖြစ်ပြီးတော့နိုင်ငံတကာစီကွတ်မှာပါ BTS နဲ့အသာလေးရှင်ပြနိုင်တဲ့အဖွဲ့ဖြစ်ပါတယ်ခုနောက်ပိုင်းမှာတော့ BTS အဖွဲ့ဝင်တွေဟာစစ်မှုထမ်းဆောင်နေတာကြောင့်အမှုပညာလုပ်တွေကိုခဏတာရန်နာထားရတာဖြစ်ပါတယ်ဒီချိန်တည်းမှာပဲ Blackpink အဖွဲ့ဝင်တွေဟာကိုပိုင်အေဂျင်စီတွေတည်ထောင်ရင်းHollywood နဲ့အနောက်တိုင်းလူပညာလောကကိုပိုဝင်ရောက်လာတာကြောင့်မကြခင်မှာပဲ Blackpink ဟာ BTS ရဲ့အောင်မြင်မှုကိုအေးဆေးလွှမ်းမိုးသွားနိုင်မယ်လို့ခန့်မှန်းနေကြပါတယ်။နောက်ထပ် BTS ရဲ့အောင်မြင်မှုကိုကြော်လွားဖို့ကြိုးစားခဲ့ပူတဲ့အဖွဲ့ကတော့တောင်ကိုရီးယားရဲ့နာမည်ကြီး idol တွေအများကြီးကိုမွေးထုတ်ခဲ့တဲ့ SM ကုမ္ပဏီပိုင်ရှင် Lee So-man ကိုရင်းဖွဲ့စည်းခဲ့တဲ့အဖွဲ့ဖြစ်ပါတယ်။ဒီဖွဲ့ဟာ K-pop ရဲ့ထိတ်တန့်နာမည်ကြီးအဖွဲ့ရဲ့နာမည်အကြီးဆုံးအဖွဲ့ဝင်900ကိုစုစည်းထားတဲ့ Super M အဖွဲ့ပါ Lee So-man ဟာဒီအဖွဲ့ကိုအနောက်တိုင်းဂီတာလောကကိုထိုးဖောက်ဖို့ရည်ရွယ်ချက်နဲ့ဖွဲ့စည်းခဲ့တာပါတကယ်တကယ်လဲ Super M အဖွဲ့ဟာစတင်ဖွဲ့စည်းခဲ့တဲ့ကနိုင်ငံတကာမီဒီယာတွေရဲ့အာရုံစိုက်မှုကိုအကုန်လုံးရရှိပြီးတော့ကြီးကျယ်ခံရတဲ့ပွဲဥထွက်ကိုပိုင်ဆိုင်နိုင်ခဲ့ပါတယ်အမေရိကနဲ့အင်္ဂလန်ကရှိုးတွေကိုသွားရောက်ပြီးတော့နိုင်ငံတကာပရိသတ်အများကြီးကိုစူးစမ်းနိုင်ခဲ့ပေမယ့် BTS အဖွဲ့ကိုကြော်လွန်ခဲ့ခြင်းတော့မရှိပါဘူးဒါပြင် Billboard မှာနံပါတ်1ရတဲ့ Album ဖြစ်ခဲ့ပေမယ့် Album ရဲ့တချင်တွေဟာ Hot 100 List တွေမှာပါဝင်လာနိုင်ခြင်းမရှိကြောင် Super M အဖွဲ့ရဲ့ Next BTS လိုမျိုးအဖွဲ့ဖြစ်လာရမယ်ဆိုရက်ရည်ရွယ်ချက်ဟာလည်းပြောက်ကွဲသွားခဲ့ရပါတယ် BTS နဲ့ Company တူဖြစ်တဲ့ New Jeans အဖွဲ့ဟာလည်းအဖွဲ့ဝင်၄ယောက်ပဲပါဝင်တဲ့ Main လေးအဖွဲ့တစ်ဖွဲ့ပါ New Jeans အဖွဲ့ဟာပွဲဥထွက်ကလေးကပွဲအဖွဲ့နဲ့မှမတူတဲ့အောင်မြင်မှုတွေကိုရခဲ့တဲ့အဖွဲ့ဖြစ်ပါတယ်အမှန်တော့ New Jeans အဖွဲ့ဟာ K-pop လောကရဲ့နာမည်ကြီးအဖွဲ့တွေကိုတာဝန်ယူခဲ့ပူတယ် Mehi Jeans ဆိုတဲ့ Director ကနေပြီးမွေးထုတ်ထားတဲ့အဖွဲ့ပါ Mehi Jeans ဟာ SM Company မှာနှစ်ပေါင်းများစွာအလုပ်လုပ်ပြီးK-pop လောကရဲ့အထာရီကိုတည်ချသိရှိခဲ့ပါတယ်။ SM ကနေထွက်ခွာပြီးနောက်ပိုင်းမှာသူမဟာလူတိုင်းမျှော်လင့်နေတဲ့မိန်းကလေးဖွဲ့ကိုမွေးထုတ်ခဲ့တာပါ။ New Jeans အဖွဲ့ဟာအမှန်တော့ K-pop ပရိသတ်တွေတင်မကတာမန်ပြည်သူတွေကပါအတိအမှတ်ပြုကြတဲ့အဖွဲ့ပဲဖြစ်ပါတယ်။ BTS ကိုမသိတဲ့သူတော်မှ New Jeans ကိုသိတဲ့သူရှိတဲ့အထိ New Jeans ဟာ hit ဖြစ်တဲ့တခြားများစွာကိုပိုင်ဆိုင်ထားတာပါ။ Your Attention, OMG, Super, Shine အစရှိတဲ့တခြားတွေဟာ Social Media မှာကာလအတော်ကြာရေးပန်းစားခဲ့တဲ့ဖြင့် Hype ဘိုင်းဆိုရင်နိုင်ငံတော်တခြင်းထက်တောင်လူငယ်တွေကြမှာရေပန်းစားသွားခဲ့တာဖြစ်ပါတယ် New Jeans မှာလည်း BTS အဖွဲ့ပဲပိုင်ဆိုင်ဖူးတဲ့မတ်တန်တွေအတော်များများကိုပိုင်ဆိုင်ထားတဲ့ပြင်ပွဲဥထွက်ထားတာကလည်းနှစ်နှစ်ကျော်ပဲရှိသေးတာပါ Next BTS လို့တင်စားကြတဲ့ New Jeans ဟာရှေ့ရှောင်မှာ K-pop ရဲ့မတ်တန်သစ်တွေကိုစရိုက်တင်ရင် BTS ကြမကပဲ K-pop ကိုပါကြော်လွန်ပြီး New Jeans တစ်ခေတ်ဖြစ်လာနိုင်အောင်ဖန်တီးနိုင်လိမ့်မယ်ဆိုပြီးစည်းကွက်လီလာသူတွေကမှန်းဆထားကြပါတယ်။နောက်ထပ် Next BTS ဖြစ်လာနိုင်တယ်လို့ထင်မြင်နေကြတဲ့အဖွဲ့ကတော့ JYP ကနေမွေထုတ်ထားတဲ့ Stray Kids အဖွဲ့ဖြစ်ပါတယ်။ Stray Kids ဟာပွဲဥထွက်ကလေးကအနောက်နိုင်ငံပရိသတ်အင်အားတောင်းတင်တဲ့အဖွဲ့တစ်ခုပါ။အဖွဲ့ဝင်9ယောက်ပါဝင်ပြီးတော့အဖွဲ့ဝင်တွေအကုန်လုံးတချင်းရေးနိုင်ထုံနိုင်ဆိုနိုင်တဲ့အဖွဲ့ဖြစ်တက်မှန်ခံရတဲ့ Stray Kids ဟာပွဲဥထွက်တာ6နှစ်ကျော်ပဲရှိသေးပေမယ့် BTS အဖွဲ့ရဲ့စံချိန်တော်တော်များများကိုလိုက်မီနေတဲ့အဖွဲ့ဖြစ်တယ်လို့ကမ္ဘာ့ကျော်မဂ္ဂဇင်း Forbes ကနေပြီးပြောဆိုထားပါတယ်။ဒါပြင်အဖွဲ့ဝင်တွေဟာ2023ခုနှစ်မှာအသက်ငယ်ဆုံးအကောင်းဆုံးပရိုဂျူဆာဆုကိုပါရရှိခဲ့တာကြောင့်
သူတို့ရဲ့ရည်ချင်ဟာကန့်သက်ချက်မရှိဘူးဆိုတာကိုမြင်တွေ့နိုင်ပါတယ်။ဒါ့အပြင်ရွှေကေဆာအော်စတြေးလျနိုင်ငံသားအပါအဝင်အင်္ဂလိပ်စကားပြောနိုင်တဲ့အဖွဲ့ဝင်များဖြစ်တာကြောင့်အနောက်တိုင်းမှာပူပီးနေရရလာမယ်ဆိုပြီးခန့်မှန်းထားကြတာပါ။မကြသေးခင်ကထုတ်ဝေခဲ့တဲ့ Rockstar နဲ့ S-Class တို့ဟာလည်း Tash မှာထိတ်တန့်နံပါတ်တရခဲ့ပြီးနိုင်ငံတကာဂီတလောကမှာပါအတိမတ်ပြမှုတွေရခဲ့တာကြောင့်ရွှေကေဆာလည်း BTS ကိုကျော်လွန်နိုင်တဲ့လားလာရေးရှိတဲ့အဖွဲ့ဖြစ်သတ်မှတ်ခံထားရပါတယ်။ဒီအဖွဲ့လေးဖွဲ့ဟာ Next BTS ဖြစ်လာနိုင်ခြေရှိတယ်လို့ပရိသတ်တွေပါဝင်ဂီတစီကွယ်လီလာတွေကခန့်မှန်းထားကြတဲ့အဖွဲ့ပါ K-pop အဖွဲ့ဝင်တိုင်းဟာမတူညီတဲ့ပုံစံတွေနဲ့ K-pop ကိုကဘာကပိုတီလာစေဖို့ကြိုးစားနေတဲ့အဖွဲ့တွေဖြစ်တာကြောင့်ပရိသတ်တွေအနေနဲ့အချင်းချင်းအငင်းပွားနေရမယ့်အကြောင်းတော့မဟုတ်ပါဘူး K-pop လောကဟာအပြောင်းလဲမြန်တာကြောင့်နောက်လာမယ့်နှစ်တွေမှာ BTS ဟာသူ့ရဲ့အောင်မြင်မှုတွေကိုဆက်ထိန်းထားနိုင်မလားဒါမှမဟုတ်အခြားအဖွဲ့တခုကပဲ Next BTS အဖြစ်အောင်မြင်သွားမလားဆိုတာကိုဘယ်သူမှပြောထားလို့မရပါဘူး